Dice, Ehi, nella no, base anale. a vedere? Nella base anale. Quello è un taglio, quello è già un via là. Cioè, ma vuoi già un quinto in là? Perché quinto in là? Da mia mamma già un duane amolo. Ah, già, ancora ma dice, da un mi ha un decennio. Ah, vien là. Chiaro le mie mave. Che va, sono di male. Da mi ci va la menesce nai tuo che ne ha Ehi, di cui torna ai tuoi rini, ma già una satina, di c'è da un piacere, non c'è un tocca per pia e menina, e lo tengo a piena. Dite, dite. C'è, ma ne ha rogori, ma di me, ma ho. Capire, mi aurela. Yeah, c'è.电台的嘛啦，电台。哎，你电台有啥子来？好起来。你看那沙丁啊，暗时来啦，张大爷别来家，听见没？哎嘞，你哪嘞？我把嘞，看了半天没听到，人家别说话嘞，都来快嘛要命嘞，可是上俺老多时间。前我面不那个是芭天天往蕉。面转呢，有了没？你弄嘞？好的，啊，讲的哪里是了？天快，明弄明天弄的，哎，哪趟不见他啦？好啊，去嘞。Number seven 去的米多台，Number 8 9 10 啊，我们第11。8, 9, 10, 11，我好 try 你。前面你二位在哪啦？Practice for 对的，喏，现在。好的。Write this book today. Yeah, 10.2 them. Well, as of me, yeah. 10.2 them. Write this book at that. Do who are answer that baby. Oh, hold that baby. Huh? Oh, baby. Hold the baby. Langalu, I think I told her. Saying it. 上俺也不会洗的，到底上俺也要没有啊？啥电脑没？干嘛的不会？哎，前面，你来干嘛背的？俺们六千五呢？天嘞，看他破没破没破没！那你咋送你了？你电费的，帮哪里排一下？那看你排数，是吧？你想咪？赚了多少？然后包钱嘞。你这边啥你啊？哎，你奶嘛啦？说啥那等于玩了奶啦，好不啦？好嘞，那没嘞，没嘛没有。说啥那等于说，英雄嘞，过了奶奶。好不啦？那是 A 干的，对不对？不要不要，那俺也不是的，俺也等，那你要休息，还等到没？等完就我记，背上吧，100，背上吧，100，等完就了，谁也不要他的，米都米的烟都，馍都下了呗，喏，哎哟，谁阿的？Each in years of the players in the football team. Walk out average age. Walk out average age. Give a reason for your choice of average. Average so that we don't do a good left in nine, mean left in nine, median left in nine. Average got no. I mean, average rara mean you wish I be that. How be that? ခါတလေကြရင်မို့ကိုရှာပေးရတာလေတပုံးနှစ်ပုံးရှိတယ်ပုံးစာကိုကြည့်ပြီးတော့သူကစဉ်းစားရတော်မှကောင်းကြည့်ကောင်းရင်လည်းကင်မရာဖွင့်ပြီးပြန်မိတ်သွားတယ်啊，是耶！你也雷言坤又不要命的呢然后不都嘛雷言不生你脑子下边啥对了，那个脸我们，这都没有，都是我们娘的，后面干的我有时候忘不了，干不了不会拿的，今天不会拿了嘞，连坤你没录的啊，林我彦都是你姓忘不了嘞。林彦赛富不如，第二场你哪有对象？
တနခါလေးဟိုအာပါလေးလိမ့်ပြနှစ်ခန်းညီပါလေးဆက်ယူသွားဆုပ်လိုက်သွားခါပြီးအသေးချာပြထားအလင်းဝင်းမပြမထားဘယ်ဝင်းဆောင်အောင်မလဲရသေးဘူးမြင်လားပေါင်းဆက်လွင်ဟောနန်းနဲ့ဟောဟုတ်ပြီဟိုစုကီးကလည်းတက်တက်လုံးဖွင့်တော့မှာမဟုတ်ဘူးစုကီးတို့ရောက်ကွက်ကလည်းဘယ်တော့မှမီးမလာငါလေကင်မရာမဖွင့်နိုင်ခလေးကစာတင်နေလားမတင်နေလားမသိဘူးအဲ့ဒါကြောင့်မလို့ငါဖွင့်ခိုင်းတာဒီလိုရမလှမဖတဲ့ရုပ်တွေကြည့်ချင်လို့မဟုတ်ဘူးချက်လည်းဖွင့်လည်းဖွင့်ခိုင်းသေးတယ်မလှမပါတဲ့ရုပ်တွေလို့လည်းပြောသေးတယ်သူကစုကီးဘလောက်ပြောပြမဖွင့်ဘူးတွေ့လားငါမရှိဘူးလေတူတာလေမရှိဘူးလားရှိရလေဒီချက်ထိုင်ရည်ကြီးဒီချက်ဒီလားသူ့သူ့ပုံမပြရရတော့ဒီကွာအရင်ငူးမောင်နဲ့အမလေးကာတလုံးပါနေဒီချက်ဒီနေ့တော့နောက်ဆုံးချိန်မလို့ပါအချို့ဘူးတူရင်ကဲကဲကဲငါပြောမယ်ပေးချမ်းပါ100 example 10.2မှာသာတယ်နော် data တွေပေးထားတယ် 16.17 ကိုမှာတွေ့တယ်မလား question မှာအဲ့တော့ smaller to larger ကို rearrange ပြန်လုပ်ပေးထားတယ် ready ပေးထားပြီးသားတို့ကလုတ်ရှာမလို့အဲ့တော့ data တွေကြည့်ပြီးတော့ဘာလို့ရှာပေးမလဲဆိုတော့ mode ကဲ mean ကဲ median ကဲတစ်ချက်ကတော့ average age လို့ပြောလို့ရှိရင် median တခုလဲရှာတာ ਨੇ လုံလောက်တယ်ဒါပေမဲ့တချို့ပုံစံတွေက mode လဲရှာပြရတယ်အဲ့တော့ဒီပုံစံမှာတော့ median တခုလဲရှာရင်လုံလောက်တယ်ဒီ example မှာအဲ့တော့ mode ကတော့ပြောလို့မရဘူးဘာဖြစ်လို့လဲဆို mode က3ခုဖြစ်နေဟုတ်တယ်မလား model 3ခုဖြစ်နေ18ကလဲ2 times 20က2 times 21 2 times ဆို model က3ခုဖြစ်နေတယ် 18, 20, 21လို့ပြရမလို့ဖြစ်နေအဲ့ဒါကြောင့်မလို့ဘာဖြစ်လဲသူကရေးထား the mode is not a good try ဆက်ဟုတ်ပြီနော်အဲ့ဒါနားလည်တယ်မလားအဲ့တော့ mean ကိုရှာပေးလိုက် mean ကိုရှာမယ်ဆိုရင် total value divided by total frequency အဲ့ total frequency ကဘယ်နှကြိမ်လဲ total value ကတော့အကုန်လုံးပေါင်း 16 plus 17 plus 18 2 time plus or plus အဲ့တော့ find out total frequency 2 4 6 8 10 11 divided by 11 total value divided by total frequency ရှားချင်အောင်ပြောရလဲလို့22.09 သူ့ရဲ့ဘေးကစာသားတွေမှာပေးထားတယ်အဲ in fact the mean is 22.1 ਨੇ သူက1 decimal place နဲ့ပေးထားတာတို့ဟာ2 decimal places နဲ့ပေးလဲရတယ်เนาะလက်ခံတယ်ရမယ်เนาะအဲ့တော့ mean ကိုပဲရှာပေးလိုက် median ကတော့ရှာပြထားတယ် median ရှာနီးလဲတင်ထားတယ် median ကစမောလက်စ်ဘီဂက်စ်စတက်ရှောက်တွေလောက်စတက်ရှောက်တွေလောက်ပြီးတော့မီဒယ်ဗဲလူးကိုရှာပေးလိုက်အဲ့ဒါဆိုမီဒီယံခြေပန်နဲ့ပေးထားရင်ဘာဖြစ်လဲမစ်ပွိုင့်ကိုရှာပြီးတော့ဖီကွန်စီနဲ့မြောက်ပေါင်းမြောက်ပေါင်းအဲ့ဒါမီဒီယံကကြတော့ဖော်မြူလာပေးထားတယ် total frequency plus 1 divided by 2အဲ့ဒါဆိုရင်မီဒီယံရဲ့ place ကိုရတယ်အဲ့ place ကနေမှဘယ်အကွက်ထဲမှာမီဒီယံကရှိလဲဆိုတာကိုရှာတဲ့နေတင်ပေးထားတယ်အဲ့ဒီနေအတိုင်းမီဒီယံကိုရှာမယ်အဲ့တော့ဒီမှာကတော့တခြားကတော့ဒီ10.2မှာ average တွေပဲရှာမယ်အဲ average တွေရှာမယ်ဆိုတော့ mean တွေပဲရှာမယ်ပြောတာ number 4ကလွဲလို့ number 4ကျတော့ပြောပြမယ် number 4ကျလို့ရှိရင် number 4 question ကိုဖတ်ပြီးပြောပြ1 2 3ကိုရှာ1 2 3မှာ b ကိုမရှာဘူး3ရဲ့ b ကိုမရှာဘူး3ရဲ့ b ကိုမရှာဘူး3ရဲ့ a ရှာမယ်ဘာအောင်ရှာမှာလဲဆိုတော့ mean ကိုရှာမယ် a ဆိုတဲ့အတွက်ကြောင့်အပေါ်က data နဲ့ပဲဆိုင်တယ်เนาะ number 3လေးကိုတစ်ချက်ကြည့်လိုက်ကြစမ်း number 3လေးမှာလေး 1-1 ဆိုတဲ့အတွက်ကြောင့်အဲ့တော့ total value ကိုရှာခြင်းလဲဆိုရင် 1+1 1+4 အကုန်လုံးပေးထားတဲ့ data အကုန်လုံးပေါင်းเนาะဟုတ်ပြီလားဒီမှာ mid point တွေဘာတွေရှာရမယ်နီးမဟုတ်ဘူးเนาะဒါကကြတော့ဘာလဲဆိုတော့ဒါကဘောလုံးပွဲဘောလုံးပွဲကိုပြောတဲ့အတွက်ကြောင့်သူရတဲ့ score တွေကိုပေးထားတာ 1-1 ဆိုရင် 1+1 +1+4 ရလာတဲ့ goal တွေကိုပုံပေါင်းသူကဘောလုံးပွဲအကြောင်းကိုပြောထားတာရ
ားလာတဲ့ဂိုးတွေအကုန်ကောင်းပြီးတော့ frequency နဲ့စားပြီး frequency ကဘယ်နဲ့ချိန်လဲဆိုတော့2 4 6 8 10 12 frequency က12เนาะဒါနံပါတ် 3 ရဲ့ A 6ကိုပြောပြမိတာအပေါ်ကိုပဲတွေ့မယ်အောက်ကိုတွေ့เสียမလို့တွေ့ပြပါလားတွေ့မပြနိုင်ဘူးဘာသာကနေပြောရင်သဘောပေါက်တကယ်ပြောနေရလားတွေ့ပြဖို့လူလို့လား1နဲ့1နဲ့ပေါင်းတာဘယ်လိုတွေ့ပြစရာလူလဲဟာဟုတ်အရှိရလို့ချက်အဲ့ဟိုဟာရှာရှာနဲ့လူဝဲမလားအရှိရရှာတိုင်းနဲ့လေအဲ့သူ့ရဲ့မင်းကိုလိုချင်အဲ့40နဲ့အရှိမှဆိုရင်ချက်အဲ့မှဆိုရင်တင်းနဲ့တင်းနဲ့ပေါင်းတော့ပြီးတဲ့အောက်က2နဲ့ divide လို့အဲ့လိုပုံစံမျိုးမလားအဲ့ဒါက mid point ရှာတာလေ mid point ရှာတာ range ရဲ့ဘေးနဲ့အဲ့လိုရှာတာလေဥပမာအားဖြင့်ကွာဘယ်လိုပုံစံလဲဆိုတော့ number 9လို့ပုံစံမျိုး number 9လို့ပုံစံမျိုးဆိုရင် mid point ရှာပြီးတော့ဘာဖြစ်လဲအောက်က frequency နဲ့မြှောက်ပြီး mid point နဲ့ frequency နဲ့မြှောက်ပေါင်းမြှောက်ပေါင်းအဲ့လိုရှာတာလေ9မှာမတင်လိုက်ရ9မှာပေးထားတဲ့ question လိုမျိုးဆိုရင် mid point ရှာရမယ်အဲ့လိုပြောတာဟုတ်အခုက number 3မှာကရလာပေးထားတဲ့ဂိုးတွေအကုန်လုံးကိုပဲပေါင်းလိုက်အပေါ်တန်းဆိုရင်ကွာ2 plus 5 plus 2 plus 2 plus 3ဟိုအား0 0ဆိုတာ0ပဲအဲ့ဒါတွေအကုန်လုံးပေါင်းလိုက် first line อ่ะ second line မှာဆိုလို့ရှိရင်2 plus 3 plus 5 plus 2 plus 2 plus 3အကုန်ပေါင်းตรีเอเอโอပြောเนี่ยเนาะชาวบ้านเราก็จะมีชาวบ้านที่เป็นเကိုယ်ကကောင်းတယ်ဆက်ပါဦး။ဘယ်လိုလဲတော့ဘယ်လိုလဲ။ဒီမှာလည်းတဲ့။ဒါလည်းဘယ်လိုလဲ။ဘယ်လိုလုပ်နေတာလဲ။အဲ့ဘယ်လိုလဲ။ဘယ်လိုလဲ။ဒါကတော့ဘယ်လိုလဲ။ဘယ်လိုလဲ။ဘာလို့လဲ။ဘာလို့လဲ။ဒါတော့ပြောရရရလားရှားပြရမှာလားအော်ရရချက်တမိရှားလို့မရမှာချက်ရှားပြအခုတော့နည်းနည်းနားလေဟာငါတို့ဘက်မှာတော်တော်ဆရာခါလူရဲ့အတိုင်းရဲ့တော်တော်ဆိုးပါပဲဘာဖြစ်လဲတမိနားလေနည်းနည်းနားလေတမိရှားလို့မရမှာဒီချက်ကိုပြောမယ်အခါကျမှဒီချက်ရှားပေးပြီးတော့နေလေးမိတ်လေးပါလေးစောင်းထားပါလားအားပိုကောင်းတယ်ငါ့အတွက်ချက်တော့တမိအော်အောင်ချက်မကြားရဘူးလားကြားဘူးဒီဘက်မှာရမ်းစုနေတယ်အဲ့ချက် headphone လို့နေချက် headphone တက်ထားလာ။နောက်တစ်ခါသင် headphone နဲ့သင်ကြောက်တယ်မယ်။ဒီဒီချက်မကြားရအဲ့လိုမျိုးမပြောနဲ့။တကယ်ပြောရဒီဘက်မှာအရန်စုနေတယ်စားရိုက်ပြီးပြောပါလား။အင်ချမ်းမြာဒီချက်စာကိုမတင်ချင်ဘူးတဲ့အတန်းသိင်ကျင်နေဘာဘူးဒီချက်ရတော့စကားတွေပြောနေတာဒီချက်မကြောက်ဘူးလို့ပြောငါတို့ဘက်ကပြောနေတာလည်းမကြောက်လားငါတို့ဘက်ကပြောနေတာလည်းမကြောက်ဘူးအေးအဲ့ပြောတာပေါ့
င်းကျော်အဆင်ပြေရလားရင်းကျော်အငိမ့်သမားဘာသမ်းမှလည်းမထွက်ဘူးအဲ့ရင်းကျော်ပြေတယ်အဲ့လည်းမပြောက်ရောက်သားကြီးလေอยู่อ๋อดูล่ะแม่จ๋าเดี๋ยวมาฟ้องเนเน่น้าท่องจริงแม่แม่ฟ้องตะชุบกลิยได้ปี้ตัวไปแล้วมาฟ้องจริงนะแล้วมาฟ้องมาเลยออกซ้องไลน์มาด้วยล่ะ
အောက်ဆုံးလိုင်းအောက်ဆုံးနှစ်လိုင်းကိုဖတ်ဆန်းရတော့နံပါတ်4လာOkay. Use an appropriate average to decide which size of belt the shop owner should always try to keep in stock. Average to shop owner, ba phit le. Tu sai ma. Tu sai ma ba phit le. Keep lout tha me, stop lout tha me ha ga de. Which side de highlight da la, which side de. အဲ့တော့ဘယ်ဟာလို့ပေးလို့ရှိရင်တင့်တော်မယ်လို့ထင်လဲမင်းကိုပေးရင်အဆင်ပြေမလား mode ကိုပေးရင်အဆင်ပြေမလား mode ကိုပေးရင်အဆင်ပြေအေးပေါ့အဲ့လိုစဉ်းစားရအောင်အဲ့ဒီပုံစံဟုတ်ပြီလားမင်းဆိုရင်ဒသမနဲ့ထွက်နေအေးမင်းကတိတ်လဲဟိုအဓိပ္ပာယ်မရှိဘူးလေဟုတ်တယ်မလားဟုတ်သူပြောတဲ့ question အရဆိုလို့ရှိရင် mode ကဘာဖြစ်လဲ useful average is a mode ပေါ့ဟုတ်အဲ့ mode ကိုရှာပေးလိုက် value ကိုတော့ရှာပေးရမယ်เนาะဟုတ်ဟုတ9ကြရင်လဲ model ပဲရှာပေးနော် number 9ရဖုန်းသုံးတဲ့ length ကိုမေးထားတာဆိုတဲ့အတွက်ကြောင့် model ပဲရှာပြီး model ကစူတိပတ်ဖြစ်တယ်နံပါတ် 9 နော် 9 နဲ့ model ပဲရှာပြီးမယ်ပြီးမှန်ပြီးသွားပြီလား chapter 3ရောက်နေပါပြီးရ A ပဲရှာမယ်နော်သမီးဟုတ်ချက်ဘောအကွက်ကလေးကိုပဲရှာမယ်
အောက်ကအကွက်နဲ့မဆိုင်ဘူး league ကောင်းဝယ်ချာမယ်ဒီမှာအဆင်ပြေတယ်မလား1နဲ့1နဲ့ဆိုတော့2 2 plus 5 plus 2 plus 2เนาะအဲ့လိုရှာမယ်เนาะရနုခင်ရနုခင်အဆင်ပြေရလားဟုတ်အဆင်ပြေချင်အငိမ့်သမားတွေပြီးဟင်းကြော်တို့ရနုခင်တို့ဘာသာမှမကြောက်တို့ယွန်းရရလားယွန်းရေဟုတ်ရန်ချင်မြရတဲ့လူတွေကလေးတွေတန်ပေးမယ်နော်ဒီချင်းရှစ်ပြီမယ่าမလေးရှစ်ဘီဟဲ့လားသမီးဟုတ်ရှစ်ဘီကလားအော် who is the most consistent is a consistent ဆိုတော့သမီးက ND အတွက် range ကိုရှာလိုက်ဟဲ့လား what the range ကိုရှာ Chris range ကို range ကိုရှာလိုက်range အနည်းဆုံးကိုရှာခိုင်းတာ तू ကဟုတ်ပြီလား range အနည်းဆုံးကိုရှာခိုင်းတာအဲ့ answer ဘာရလဲชูอย่าได้เฉยฮะอันนี้ชมว่าชูดูหมอกูอันนี้ต้องมาดูหมอกูตะบี้ तू อ่ะเนาะ smaller to bigger ကိုစီထားတာမဟုတ်ဘူးเนาะတေးချာချာ smaller data နဲ့ biggest smallest data နဲ့ biggest data ကိုတေးချာချာရှားပြီးနှုတ်ပေးရမှာတယောက်စီကိုနှုတ်အန်ဒီမှာဆိုရင်ဘယ်လောက်ရလဲဆိုတော့လာကြီးက biggest က86 91 smallest က83ဟာလေသမီအန်ဒီက8ရောအန်ဒီက8 what ကော22 22 Chris က3ကြီးချင်အဲ့ Chris ပေါ့ဟုတ်ကဲ့ဟုတ်တယ်မလား The answer is Chris ပေါ့အဲ most consistent ဆိုတာကို highlight တာက
ချက်3လေးအတွက်ပြပါလားအဲ့သူရမထွက်ပြရင်ဇလန်ဆုံးမှာမဟုတ်ထွက်တော့မင်းကဟုတ်တယ်အပြမင်းဟုတ်ကဲ့မသတိပဲရောက်သေးတာတော့လွန်တာပေါ့ပြတော်ရဲ့အဲ့ဒီမှာလဲနေလို့ပါအဲ့သတိရတဲ့ဘာကိုရှာမှာလဲဆိုတော့သူကမင်းကိုရှာနော်ဟုတ်မင်းကိုရှာမှာဆိုတဲ့အတွက်ကြောင့် total value ကိုအရင်ရှာမယ် total value တွေကဘာတွေလဲဆိုတော့2 plus 5 plus 2 plus 2 plus 3 plus 2 plus 3 plus 5 plus 2 plus 2 plus 3ဒီလိုပေးထားတယ်ဟုတ်အမ31ရရချက်ဒါတွေအကုန်ပေါင်းလိုက်31လို့အဲ့ဒါနဲ့အော်တွက်ပြထိုင်တာငါပြီးဆုံးတဲ့အထိတွက်ပြအောင်ပေါင်းတာ31နော်ဟုတ်ပြီအဲ့တော့ဘာနဲ့စားမှာလဲဆိုတော့12နဲ့စားမှာနော်ဟုတ်အဲ့စားလိုက်လေ31မှန်နေဟုတ် divide by 12စနစ်နဲ့လီ24ပေါ့ဟုတ် 2.5 ရရချက်မနေ့အဲ့ဒါဆိုရင်ဟုတ်ပြီလားဟုတ်ကျင်းနဲ့သွားပြီလားဆီယမတင်းနဲ့သွားပေါ်ကမို့ပဲအဲမော်ဒယ်ပဲရှာမယ်နော်ပေါ်ကနိုင်လဲမော်ဒယ်ပဲရှာမယ်ဒါပြလို့ question ပေါ်မှာကြည့်ပြီးရှာပေးရတာညာသွားပြင်တော့မင်းကိုရှာပေးလိုက်ရင် average ကမင်းကိုရှာပေးလိုက်ရင်ရတယ်ဒါပေမဲ့ဒီချုပ်ပုံစံတွေမှာမော်ဒယ်ရှာပေးရတယ်ဒါပေမဲ့ for လို့ပုံစံမျိုးနိုင်လို့ပုံစံမျိုးပါမော်ဒယ်ကိုရှာပေးရတယ်ဟုတ်ပြီလားရတော့တီတီစီလာဟုတ်ဘူးချေတမင်ခွန်မန္တလေးမှာဟောအဲ့လိုကြီးလာတီတီစီကဟွာဒီအခုဒီ6လတက်ပြီးမှပြန်ပြောင်းလာမှာဝင်လို့မရလို့ရတော့ဒီဘက်မှာလည်းတက်တယ်ဗမာကျောင်းနေလည်းတက်တယ်ဘယ်လိုလုပ်မှာမြန်မာကျောင်းဟွာရောက်ပြီလေချေ great ten စနစ်တက်ရရောဖြစ်တမင်နိုင်တယ်အရင်နှစ်ကလည်းအဲ့လိုပဲတက်တာနောက်နေ့ကျရင် IG ကူးမှာနောက်နေ့ IG လည်းအဲ့လိုပဲတက်ပါတော့ကြရွာသားကြီးမှလည်းငါလာကြည့်နေရအောင်လေဒီအောင်တော့အောင်ဆက်နေလားဆင်းရဲအဲ့လိုမပြောနဲ့နှုတ်လည်းငါ့ကိုစိတ်ချမ်းသာအောင်ထားလीငါ့ကိုဒီလောက်ထိစာရေးပင်ပန်းပြီးလုပ်နေရဟုတ်ငါမလာတတ်လို့ငါ့ကိုနည်းနည်းပါပြောညွှန်ပြအောင်မလာကြည့်အောင်အင်းချမ်းမြေနေခုရောက်နေမှာမဟုတ်လားပြောပြလိုက်ရင်ဟုတ်တယ်ကျွန်မပြောစရာရေရစင်းတော့ရတယ်လိုက်လဲလိုက်တယ်
ရင်ကျက်စိတ်ကူတမှုခန်းနေရလေအိမ်မှာယူထောင်ဟုပါတ်တယ်အသူကအချွန်သူမစိတ်တတော့မ်းပမလားနိုင်တာစိတ်တော့ပြီးအိမ်ဆိုပြီးတော့စေပြေသလူုံးတော့ပအိြမ်ေပာါတတယ်ော်ဝင်မနောလာတော့ကျ VIP ရောက်သွားပြီသူကရင်ရွတ်မနိုင်တော့ကျင်းတဲ့သူလာကျင်းတဲ့သူရှိရင်ဆက်တွေ့လိုက်နော်ကိုင်းဒီရရှိပြီတခါခေါ်ခိုင်းလိုက်แกตั๋วบานัมเบอร์9นี่เย็นเย็นเมื่อสงวนลาพี่ล่ะวนลาเตียวอ๋อเชตุเซกุตามุแค้นนี่แเตอ่ตดุูซอืี้อตท่อองพี่ปไอ้้นี่ทาลุไม่อยากไอ้กะเลลิงก็ขึ้นไหนพี่แล้วจ้องเปี้ยนี่ล่ะไม่ดีบอลงตัวกันนี่อ่ะเชดิเชดตีาเข้วามาเนบี่่ยเข้ามาบ่ตุกิจสารเนี่ยอะยาป่ะแค่ปังกูพูดแต่หนองจ้าเหรอแองโกช่บองิถวัดมไาปไล่ใชน่ั่นอยู่ถั่วตัวบีไปแองโกบิวมาไล่นั่นอยู่ถั่วตัวบีแองโกบิวเงยเล้งเงยดีเด้ตูเนี่ยอาจารย์เนี่ยอาจารย์เนี่ยเนี่ยตู้แต่คลีอ่ะเงยเล้งสิดีเด้ตูอ่ะคลีเล้งไปสิดีล่ะเช่ตัว2010หมอบูล่ะแต่มีแหละคลีลี2010หมอบูล่ะตัวอะไร2010หมอบูล่ะตัวอ่าจะมาเลยไม่ติดอยู่ได้มั้ยตัวเงยได้ด่าอ่ะแม่มั้ยตัวตะมีแหละจี้เลยไม่ได้ไหนมาอูอ่ะตะเกจี้ล่ะวะสูนี่แปลว่าตู้แต่กูไม่ได้ล่ะพอตะโลรอ่ะอังกฤษสาเฉิงเนาะสกาပြောတော့ตัวตะมีแท้ตะหล่าล่ะไม่ติดจี้ล่ะฮู้ล่ะอ่ะโอตะมีเคอ่ะตะกูเลยแต่บลาเลยตะมีอ่ะล่ะอ่าตะมีอ่ะ2010สอ24ไม่ต้องสลีแล้วเท่าจะเซ่แล้วเท่าจะแล้วเท่าสั่นเลยอ่ะดิลูลูเพี้ยนนี่มะล่ะดิเชทำไมซื้อหน้าเนี่ยแต่เทบ่าาริจะบเซอง่อ๋อ2010อ่ะเสร็จแล้วมาอาจารย์เนี่ยน่ะเนี่ยนี่แหละเนาะสู้บ่าวนี่หลอต่อตาไปแชร์มีอุ้งเล่าจีดูท้ายนี่อันนี้ภาษาดีก็ยากล่ะถ้าภาษาเรา ICD ยก็ากตเนะี่ลยงอมันานี้ไม่ภเาอาษาดีฮะ ICD ก็ตะลงมาไม่เอา ideal ล่ะเข้าใจไอดีแค่มาไอดีไม่เอาสุดหรอยังแย่น่ะบ่เข้าเข้าใจใจเข้าเป็ใจนอยู่ไอดีแค่มาไอดียากไหมเนาะ ICD มาได้ถั่วบีล่ะอ่ะง่ะล่ะมีเนี่ยสิไอ้ไอ้เสียอาม่าก็ไม่ยากแม่อุ๊ยเนี่ยป่ะตะมี่ตั้มมาไม่ตัดอ่ะแกบ่รู้เลยอ่าเช่มะเนี่ยมัตนะมปี่ีตะมี่เดกีองยแวก่นเนี่ยดิมันปีอ๋เอดียวอ่ะตังเงินจริงนี่ไม่จริงบ่ตะมี่มาตังเงินจริงไม่ใช่อูตรุอ่ะเลยตะมี่ก็ไม่คืนจ้าอูตะมี่อ่ะเลยตรุก็ไม่คืนอืมยุ่งเย็นเสียตลอดก้าวหน้าออกปอกผ่องเนี่ยนี่มาตั๋วๆๆบะซักก็เลยเปียวเล็กก็เลยตั่วนัมเบอร์6ยาวีเอ้ย90ตั่วอ่ะมา90ชุกเก่งเงินพี่ตายล่ะตะมีอือชชุกชุกเก่งเงินแล้วเล่งมาเลยตะหยาเนาะยะตอชุกเก่งเงินแล้วตะหยาเดี๋ยวยะตอลิเล่เล่งมาลูกเปียวอาสุโยฮะเชียวันไหนไล่ดาอ้าวสิวินโดว์สิตองนี่
အဲ့ဒါသိလေးညွန်ပြောင်းအောင်ဆိုပါလေဘာပြစ်တိုင်းအောင်လေးကွဲစေးတယ်တို့ညီမရှိရယ်ပို့လိုက်မယ်ဒီချက်တောင်းနေကြလားဒီချက်လည်းဝင်းချုပ်တယ်ဘောနားလေဒီနေ့စာတင်တာလေ range ရေးရလေဤတွေတကူမှမပါဘူးငါ့ကျောင်းသားရယ်ဒီချက်ဤတွေပြုတ်တန်ငယ်ဟုတ်တယ်လို့မှာဤမပါဘူးလို့ဝင်းချုပ်တယ်လို့ငါဤမပါဝင်းချုပ်နေလို့လို့အဲ့ကျယောဂရရနေမှာနော်အဝင်းလေးပါလေသွားအောင်လုပ်မကြီးသေးမဲ့ဖြော်ရည်လေးပါလေတောက်လေးချဲ့ကဲပါအမပြီးတဲ့လူရ brightness mode ကိုတက်တာမရှိဘူးလားဟဲ့လားသောကလာใช่ดีล่ะโหเอี้ยล่ะจริงอ๋อแล้วชาวกูย้อนลูกตะช่องมาอีตะช่องน่ะออกแบบอ่ะมีเปลี่ยนมาเลยบลูพี่ดูถ่ายเนี่ยอ๋อโมดิอ่อมเนี่ยมีเปลี่ยนเลยบลูสร้างเนี่ย
Dạ đây. Write this book, yeah, why? Write this book. Yeah, why là? Chứ cái này, tao ra thì tôi nhìn nó quá mà. Vì thì anh ấy mình ngồi xả. Lấy mặt hạt lì, cho nó lì lại lấy mặt hạt lại. Qua này của tôi chỉ lại. Write this book liệu là lại. Page number 550 mà. Number one, median and mean ngồi xả mẹ. Number two, median and mean ngồi bài xả mẹ. Number three, model. Model bài xả lại bà, model là lười. Model bài xả. Number four mà. Mean ngồi xả. Every thread bây giờ mean ngồi xả. Chẳng biết mà. Mean ngồi xả mà yếu rồi, mean ngồi xả cho bây giờ. Number one, you can't be on the line. Wait, I love you. You thought I love you. My eye, that's in our No, what, Charlie? Number one, my median and mean. No. Number two, median and mean. No. Number three, model. No. Number four, mean. No. That's why I am mean, Charlie. Now, Venus, you go, I'm going to drop you. Then I'll send that you go out, Venus, you. How to find number five? Number five ga A ga median, B ga range. Oh. Range ga jaro, music at a range to kushime, book lab at a kushime, no range na kushia. Oh. Number six ga jaro, median me shame. Oh. As a shahame, no? Che, ah, some of my channel shame look yobi ma. Some of my damn wine do me. ยอบีได้มั้ยคลิปเนี่ยเราตรวจจี้อ่ะเนาะอ๋อตรวจจี้อ่ะมั้ยด้วยเต็มหวังอยู่ไม่มีเอาไอ้ลูกก็ชิมอยู่ดิจ้ะไม่จ่ายดิจ้ะไฟนอลโมเดลไฟนอลมีแต่ก็ไอ้ลูกไปชาไกลมาเนี่ยลูกเอาบีล่ะดิลูกก็ชิมอยู่ดิไม่มีอ่ะสุดท้ายว่ามาบ่มาบ่เชเปียวจินันเข้าบ่อยู่มาป่ะเต็มหวังหวังอ่ะป่ามาบ่ลูกไอ้ไอ้ลูกมีบ่ไอ้ลูกมีดิบ่เนี่ยมันเด แต่ไม่ไหวว่ะอ่ะมีเงินใช้หนีบ่แต่ไม่ไหวเนี่ยคอสเวิร์ดนั่นแหละไอ้ลามดีไอ้ลูกก็ชิมอยู่กับเขาเนี่ยเงินใช้อ่ะสุภาพีไอ้ปุ๊บมาเบาไอ้ลูกมีอันซิงเนี่ยสิไอ้ลูกก็ชิมอยู่อันซิงเนี่ยสิเขาไม่ทำอะไรแล้วสุดท้ายไปแล้วงานที่มาไปยังไงต่อไหมเขาตาตาบายบาย Bye bye. Bye bye. Bye.